မင်္ဂလာပါ The Nation Voice ရဲ့တပတ်အတွင်းမကွေးတိုင်းသတင်းစီစဉ်ကနေပင်လဲကျူစွာလိုက်ပါတယ်ကျွန်တော်စဖို့ခေါ်ပါပရမာဇုံအနေနဲ့6မှာအုတ်ချုပ်ရည်မှုတွေကပြူစောတိဖွဲ့ပြီးဒေသခံတွေရဲ့ပြည်စီတွေကိုယူဆောင်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်း6မြို့နယ်အတွင်းမှာအာဏာသိမ်းစစ်တပ်ကခန့်အပ်ထားတဲ့အုတ်ချုပ်ရည်မှုတွေကပြူစောတိအဖွဲ့ဖွဲ့ပြီးဒေသခံတွေရဲ့ပြည်စီတွေကိုယူဆောင်တာမျိုးတွေလုပ်နေတယ်လို့ဒေသခံတွေစီကသိရပါတယ်ချောင်းမြို့နယ်ကုန်းကြီးကြီးရွာနဲ့အိုင်ကြီးကြီးရွာကဒေသခံတွေဟာပြူအဖွဲထောင်ပြီးစက်ကြီးကောက်တဲ့အပြင်အနီးအနားကြီးရွာတွေမှာရှိတဲ့ဒေသခံတွေရဲ့နေအိမ်တွေကနေစံစီနဲ့ဆိုင်ငယ်တွေကိုပါယူဆောင်တာမျိုးတွေလုပ်နေတယ်လို့ဒေသခံတွေကဆိုပါတယ်မိုးရွှင်းကာလမှာစစ်ကြောင်းတွေထိုးတဲ့အတွက်ဒေသခံပြည်သူတွေမှာအဆင်မပြေဖြစ်နေရပြီးစိုးရိမ်ထိတ်လန့်နေရတယ်လို့လည်းချောင်းမြို့ဒေသခံကပြောပါတယ်လက်ရှိမှာချောင်းမြို့နယ်အတွင်းကညောင်စင်ရွာမကန်တိုင်ကန်တက်ကုန်းထိန်ဆန်းဂွေးပင်ကြီးဂွေးပင်လေးတုံရွာကန်တောက်ကြောင်းနဲ့တွင်းလက်ကြီးရွာကဒေသခံတွေအပြင်းမထွက်ရဖြစ်နေကြတယ်လို့လည်းဒေသခံတွေကဆိုကြပါတယ်ခင်ဗျာအခုတခါကုန်ကြားစရိတ်တွေများလာလို့မြေပဲပေါ်ချိန်မှာအမျက်မရမှာကိုတောင်သူတွေစိုးရိမ်နေတဲ့တဲ့င်းကိုတင်ဆက်ပြပါမယ်မကွေးတိုင်း6မြို့နယ်ကမြေပဲဆိုင်တောင်သူတွေဟာကုန်ကြားစရိတ်တွေများလာတဲ့အတွက်လာမယ့်မိုးမြေပဲစိုက်ပျိုးချိန်မှာစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပြီးမြေပဲပေါ်ချိန်မှာအမျက်မကြံမှာကိုစိုးရိမ်နေရတယ်လို့တောင်သူတွေကပြောပါတယ်မေလအကုံဇွန်လလောက်ကစပြီး6မြို့နယ်ကကြေးရွာတွေမှာမိုးမြေပဲစတင်စိုက်ပျိုးတော်မှာဖြစ်ပြီးရခိုင်နှစ်ကထပ်မြေပဲစိုက်ခင်းအတွက်အသုံးပြုရတဲ့ရွက်ပြန်းအားစေပိုးတက်စေပေါင်းတက်စေမှုတက်စေအစားရှိတဲ့ဆေးတွေရဲ့ဈေးနှုန်းတွေဟာရခိုင်နှစ်ကထပ်ဈေးနှုန်းကြီးမြင့်လာတာကြောင့်မြေပဲပေါ်ချိန်မှာအမျက်မကြံမှာကိုစိုးရိမ်နေကြရတယ်လို့6မြို့နယ်ကတောင်သူတွေကဆိုပါတယ်မြေပဲတဲကအတွက်ကိုပဲထည့်ရတဲ့ပစ္စည်းကအနည်းဆုံး3သိန်းလောက်ကုန်ပြီးပိုးတက်စေပေါင်းတက်စေတွေဆိုရင်လေမနစ်ကထဈေးတက်နေတယ်လို့တောင်သူတို့ကပြောပါတယ်6မြို့နယ်ကကျေးရွာတွေမှာမိုးမြေပဲကိုပဲအဓိကစိုက်ပျိုးလို့ရှိပြီးတော့မြေပဲတဲကစိုက်ပျိုးမယ်ဆိုရင်မျိုးစေလူးနယ်စေပေါင်းတက်စေအားစေပိုးတက်စေမှုတက်စေတို့ကိုထည့်သွင်းအသုံးပြုရတာဖြစ်ပြီးပြည်တွင်ထုတ်စေတွေရဲ့ဈေးနှုန်းတွေအပေါ်မူတည်ပြီးအမြဲရရှိမှုကတိုက်ရိုက်အချိုးကျတယ်လို့မြေပဲဆိုင်တောင်သူတွေကဆိုပါတယ်ဒီလိုဆေးတွေရဲ့ဈေးနှုန်းတွေမြင့်တက်လာတာဟာဒေါ်လာဈေးပေါ်မှာလည်းမူတည်နေပြီးတော့ဒေါ်လာဈေးတက်တယ်ဆိုရင်တော့ဆေးတွေရဲ့ဈေးနှုန်းမြင့်တက်တာကြောင့်ပြန်လဲရောင်းချရတဲ့ဈေးနှုန်းတွေကလည်းတစ်နေ့နဲ့တစ်နေ့မတူနိုင်ဘူးလို့6မြို့နယ်ကစိုက်ပျိုးရေးဆေးအယောင်ကိုယ်စားလှယ်တူကပြောပြပါတယ်မကွေးတိုင်း6မြို့နယ်ကကြေးရွာတွေဟာမိုးရာသီမြေပဲကိုပဲအဓိကစိုက်ပျိုးကြတာဖြစ်ပြီးရာသီဥတုဖောက်ပြန်ရင်မြေပဲအထွက်နှုန်းမကောင်းတာအစစ်အစံအောင်မြင်တာတွေကြောင့်လေအရှုံးပေါ်တက်ကြတယ်လို့သိရပါတယ်ဒီလိုစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတဲ့မြေပဲဆိုင်တောင်သူတွေဟာအရှုံးပေါ်နေပါစေလက်ငုပ်လည်းရင်အလုပ်ဖြစ်တဲ့အတော့တရားသီးစာအရှုံးပေါ်ရင်လေနောက်တရားသီးစာစိုက်ပျိုးဖို့နဲ့အိမ်စရိတ်တွေကာမိစေဖို့အတော့အိမ်ချံကျွဲနွားနဲ့စုဆောင်းထားတဲ့ရွှေငွေပစ္စည်းတွေပေါင်တယ်ကစင်ဆက်မပြတ်စိုက်ပျိုးနေကြတာဖြစ်ပါတယ်ခင်ဗျာနောက်ထပ်ပြပေးမယ့်တရင်ကတော့စကောင်းဆောင်ကမကွေးမှာတစ်ပင်ဆိုင်ခိုက်ပေးမယ်။လမ်းဦးစီးကလမ်းနဲ့မလွတ်လို့တစ်ပင်တွေဖဲခိုင်းနေတဲ့တရင်မှာစကောင်းဆောင်မင်းအောင်လိုင်ကအပူဒဏ်တက်တာစီဖို့မကွေးတိုင်းထဲမှာတစ်ပင်တွေစိုက်ဖို့ပြောပေးမယ်။လမ်းဦးစီးဌာနကလမ်းနဲ့မလွတ်လို့ဆိုပြီးစိုက်ပြီးသားအပင်တွေကိုဖဲခိုင်းခဲ့တယ်လို့သိရပါတယ်။ရန်ကုန်ပြည်မန္တလေးလမ်းပြည်တော်စုလမ်းမကြီးရေနံချောင်းအပိုင်းမိုင်351မြင်းဆောင်9ကနေမိုင်351မြင်းဆောင်4အတွင်းကတစ်ပင်တွေကိုဖဲခိုင်းတာလို့သိရပါတယ်။လမ်းနဲ့နမိတ်နဲ့မလွတ်တဲ့တစ်ပင်တွေနဲ့ခြံစည်းရိုးတွေကိုဖျက်ဖို့ရေနံချောင်းမြို့နယ်လမ်းဦးစီးဌာနကအခုလ5ရက်နေ့ကပရမအကျဉ်3ပေးအကြောင်းကြားစာပို့တာကြောင့်ခြံစည်းရိုးတွေဖျက်ပြီးပြန်လည်ရှင်သန်နိုင်တဲ့အပင်တွေကိုနေရာပြောင်းရွှေ့စိုက်ပျိုးခဲ့တယ်လို့ရနန္ဒာဒင်ခန်အဖွဲ့ကပြောပါတယ်။မြန်မာပြည်အလဲပိုင်းဖြစ်တဲ့မကွေးရေနံချောင်းလမ်းဟာနေရာဒီဆိုရင်ပူပြင်း6တွေ့လွန်းတဲ့လမ်းဖြစ်ပြီးအရိပ်ရအပင်တဘဲမှမရှိပဲအခုလိုလမ်းခရီးသွားလာသူတွေအရေးရစေဖို့စိုက်ပျိုးတဲ့တပ်ပင်တွေကိုဖယ်ခိုင်းတာမဖြစ်သင့်ဘူးလို့ရေနံချောင်းမြို့ခံတွေကဝေဖန်နေကြပါတယ်စကောင်းဆောင်မင်းအောင်လိုင်ဟာမေလ14ရက်နေ့ကမကွေးတိုင်းမကွေးမြို့ကိုရောက်ရှိခဲ့ပြီးမကွေးတိုင်းအစိုးရနဲ့တွေ့ဆုံချိန်မှာမကွေးတိုင်းဟာအပူချိန်ပုံမှုခန်းစားလာရတဲ့အတွက်တပ်ပင်တွေကိုနေအိမ်တွေနဲ့လမ်းဘေးတွေမှာစိုက်ဖို့ညွှန်ကြားခဲ့ပါတယ်ခင်ဗျာအခုနောက်ဆုံးပြပေးမယ့်သတင်းကတော့လေကြောင်းအန္တရာယ်ကြောင့်မြိုင်မြို့နယ်မှာ
အခြေခံပညာကျောင်းတွေမဖွင့်လှစ်နိုင်သေးတဲ့တဲ့မှာမကွေးတိုင်းမြိုင်မြို့နယ်မှာအနာသိန်းစတဲ့ရဲ့လေကြောင်းအန္တရာယ်ကြောင့်အခြေခံပညာကျောင်းတွေအခုထိမဖွင့်လှစ်နိုင်သေးဘူးလို့မြို့နယ်ပညာရေးဘုတ်အဖွဲ့အစည်းကတည်ရပါတယ်။အနာသိန်းစတဲ့ရဲ့လေကြောင်းအန္တရာယ်ကြောင့်မြိုင်မြို့နယ်ပညာရေးဘုတ်အဖွဲ့ကမြေပြင်အခြေပြုကျောင်းတွေနဲ့ပညာရေးလုပ်ငန်းအစဉ်အားလုံးကိုယာယီရနာထားမယ်လို့မေလ12ရက်နေ့ကထုတ်ပြန်ထားပြီးအခုကျောင်းဖွင့်ရာသီရောက်တဲ့အထိကျောင်းတွေမဖွင့်နိုင်သေးတာပါ။ကျောင်းတွေကလာမယ့်လတွေမှာပြန်ဖွင့်မှာပါ။လေကျောင်းတက်ခိုက်တာတွေကရှိနေအောင်ပါပဲဆိုပေမဲ့အထည်အခိုက်နဲနိုင်သမျှနဲအောင်စီမံပြီးပြန်ဖွင့်မှာပါ။ဘယ်နေ့ဘယ်ရက်ဘယ်လမှာဖွင့်ပါမယ်လို့တော့အတိအကျမပြောနိုင်သေးပါဘူးလို့မြိုင်ပညာရေးဘုတ်အဖွဲ့ကတာဝန်ခံနဲ့ကိုတာမန်လူက The Nation Voice ကိုပြောပါတယ်။မြိုင်မျိုးနယ်မှာအခုအချိန်ထိကျောင်းတွေပြန်မဖွင့်နိုင်သေးတာကိုကျောင်းသားမိဘတွေကလည်းနားလည်လက်ခံပေးကြပြီးကျောင်းနေအရွယ်ကလေးတွေစိတ်မလီအောင်လဲပညာရေးဘုတ်အဖွဲ့ကတတ်နိုင်သမျှစ조사လှုပ်ဆောင်နေတယ်လို့သိရပါတယ်ခင်ဗျာ။နားဆင်ပြေကကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနိုင်စင်သတင်းနဲ့သတင်းဆောင်မားတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါခင်ဗျာ။